သခင်ဟာခဏခဏမွေးဖွားလုံးရတဲ့အခါသူတော်ကောင်းရောင်ဆောင်နေကြတဲ့လောကကြီးမှာဇက်ရုပ်မဆန်တဲ့သိုးထိန်ထန်သွားရင်ကောင်းကင်သွားမှုမတွေးတဲ့သူလူသားအလုံးအတွက်အလင်းဖြစ်ပါစေပေါ့ပြန်ခဲ့ပါသိုးတငယ်ဂုံတိတ်ခါတက်မှတ်သူတွေကြငြိမ်သက်ခြင်းငြိမ်ချမ်းခြင်းသခင်ချစ်ကိုခံစားကြည့်ခွင့်လွှတ်လျက်ရှိအပြစ်သားတွေပြစ်ကျွေးကြည့်လို့စုံစည်းခြင်းများနဲ့ဒီဇင်ဘာရွက်လွင့်နေတဲ့လေငယ်လေးမိဖန်အိမ်မိတုံတုံနဲ့လွမ်းတယ်အိမ်ကြီးတဲ့ကယ်ရိုကရရတဲ့မုတ်တွေထဲ့ကထမ်းပြီးတငယ်ချင်းတွေနဲ့လမ်းမထက်ရီမောခဲ့ရတဲ့အချိန်လေးတွေနှင်းငွေတွေစာခရစ်တော်ရဲ့ရှိလေမလားစုပေါင်းကြပါဖြစ်ပါတယ်နာကြလွဲခရစ်မတ်ခရစ်မတ်ဆိုတာတချို့အတွက်တော့ရောင်စုံမိသီးတွေချိတ်ဆွဲထားတဲ့တစ်ပင်တစ်ပင်တချို့အတွက်တော့ပကာသနတွေဖိတ်ဖိတ်ထားနေတဲ့အယောင်မြင့်ကြီးမြုပ်ပြဈေးဆိုင်ကြီးတချို့အတွက်တော့မုတ်ဆိတ်ဖြူဖြူပိုက်ပူပူနဲ့စေတနာရှင်ဘိုးတော်တူတချို့အတွက်ကြပြန်တော့နှင်းဖွေးဖွေးတဲ့ကအထီးကျန်အိမ်တန်းငယ်လေးပြောနေသူတွေရဲ့ Christmas မျောနေသူတွေရဲ့ Christmas နင်းတွေဝေကျင်လဲဝင်မယ်တောကပွေနေသူတွေလည်းရှိကျင်ရှိနေမယ် Christmas မှာငါတို့ပါတွေကြားကြတယ်ကောင်းကင်တမန်တချင်းတန်လားရာမရက်ကငိုကြွေးတန်တွေလားကောင်းကင်သွားဖို့မတွေးတဲ့သူပွက်ပွက်ထနေတဲ့လောကမှာခရစ်တော်ကိုယာပြီးဖះသားမဖြစ်သမျှတော့ Christmas ရဲ့သတင်းစကားကနားကြလွဲစရာတွေနဲ့ပြည့်နေအောင်တော့မှာပေါ့ပါထူးလွင်တကားပိတ်ခရစ်မတ်အလင်းဟာဒီလောကကိုဆင်းလာတဲ့ချိန်တကားတွေဟာဖွင့်ပေးဖို့အစဉ်သက်ဖြစ်မနေခဲ့ဘူးနွားစခွက်ကိုအိယာလုတ်ခဲ့ရလဲအပြစ်အနာဆွဲနေသူတွေကိုတော့လူယာဝင်စေခဲ့တယ်ပျောက်တဲ့သူအတွက်ကောင်းကင်ကိုစွန့်ခဲ့ပေမဲ့ထွက်သွားတဲ့သားကနောင်တမရနိုင်ရှာသေးတဲ့ဖြစ်သူတော်ကောင်းရောင်ဆောင်နေကြတဲ့လောကကြီးမှာတမားတော်ဟာအရေးပါရဲ့လားယောဂသည်တွေမယိုးသားသေးသမျှကေတင်ရှင်ရဲ့အတန်ကတိုးလွန်းလှတယ်ထင်ဆူဆူညံ့ညံ့နဲ့ရေမောစရာဒီခရစ်မတ်မှာတကားတွေပိတ်ထားစေပဲလားဆူဆူညံတဲ့ရင်မောစရာဒီခရစ်မတ်မှာလေတကားတွေပိတ်ထားစေပဲလားရေလို့ပါထူးလွင်ပညာရှိတပါချေတာယဗဲလင်ကဘယ်မှာယာသီစာနက်ခတ်တွေစုံစွာဘယ်နေရာဘယ်ရက်ရေမသိယုံကြည်ကြနှစ်ထောင်ချီဝေးနေဝဲမေရှိယအိုးမေရှိယကြားလာခြင်းမှယုံကြည်ခြင်းဖြင့်ထိုးဖြစ်ခြင်းမှစူးစမ်းခြင်းတွေဆင့်လို့ဂိုင်းကနာဆွဲမှရှာဘယ်နေရာမှမတွေ့လူမျိုးရေးဆွဲမှရှာဘယ်နေရာမှမတွေ့သခင်ဟာခဏခဏမွေးဖွားလုံရတဲ့အခါတယောက်သောသူဟာရင့်တန်ခွင့်ပေးခဲ့တယ်ထာဝရမျှော်လင့်ခြင်းဆိုင်ရာသခင်မေတ္တာများစွာခံသိရဲ့ငယ်တရက်တနေ့ယာသီတွေပြောင်းလဲရောက်ပြန်ခဲ့ပြီစောင်းရင်ငွေစီလေပြင်းကစဉ်းစားအတိတ်နေဆွေးများလွမ်းဆွတ်တင်းပြင်းပြင်းရနံဟေးမန်ဆောင်ပြန်ခဲ့ပါတော့ငယ်အမေမပြောင်းလဲချစ်မြတ်တာနဲ့စောင့်ကြိုနေရှာသူ့လေးအချိန်တိုင်းဝမ်းမြောက်စွာလေးစောင့်ကြိုနေရှာထိုသခင်ကဲ့တင်ပိုင်ရှင်ယေရှုမြတ်ရှင်လျက်စင်ထံပဲ့ကိုင်းဟိုးတောင်းပြင်ဝေးပင်လယ်ပြင်ကြီးရဲ့အလေလှိုင်းလိမ့်လိမ့်ကြားကရွက်လွင့်နေတဲ့လေငယ်လေးနေပူတန်ခံရခံရမုန်တိုင်းတန်ခံရခံရရ
ြက်မတန့်ခဲ့ပါအရှိန်ဟုံပြင်းစွာ19ခတ်ခဲ့တာပဲ့ကန်ရှင်ကြောင့်သာနာကြီးမှုဝေရဝေရရေမောမှုတွေပျော်ရပျော်ရညင်းသားစွာစီမျောနေတာပဲ့ကန်ရှင်ကြောင့်သာဟုတ်ตาတွေတစ်ဖက်ကန်းရောက်ဖို့နေ့တွေနေ့တွေညတွေညတွေကုန်လွန်လာခဲ့ကြုံဆုံးလာခဲ့ဒီလိုနဲ့ပဲဒီခီးလေးဟာတောင်ရင်စီကျန်ကြလာတဲ့နှင်းဆက်အတမဲ့နေတဲ့လူသားတွေအတွက်မို့ဆင်းလို့လာခဲ့ခြင်းဟာထာဝရအသက်ရှင်လဲဘယ်မှာမဲမတိလျှောက်မလွတ်မြောက်ခြင်းအတွက်စုပ်ပြတ်နှုံချတဲ့နွားစခွက်ထဲမှာအိတ်နေရရှာတဲ့ခန္ဓာတသက်မကထာဝရကိုစိတ်ချဖို့ရွေးလို့လျှောက်ခဲ့သူလူသားရဲ့ဆန္ဒခံရတဲ့ဘုံစည်းစိမ်အိမ်နှိမ့်စံဘဝခွာခြားလို့စွန့်ပြစ်အနစ်နာခံရင်ချစ်ချင်းရဲ့ပုံရိပ်နမိတ်အဖြစ်လို့မြင်ကျေစင်ထုံးပြခြင်းအပေါင်ခွင်းပြရုပ်ဇိုက်ရုပ်မဆန်တဲ့တိုးထိန်ထန်သွားရင်နှုတ်ဆက်တခြင်းနဲ့သတင်းပေးတဲ့အခါမျောသူလာမဲ့လန်းလှမ်းလို့ကြည့်လိုက်တော့ဖြူဖြော့ဖြော့အလင်းအောက်ရောက်လို့တွေ့ခဲ့ပြီသူဒီသာကဲတင်ရှင်ပြင်ရက်မှောင်မိုက်ကလွံ့မြောက်ရမဲ့သူထူလွန်းတဲ့ဒုစရိုက်မိုက်မှားတဲ့အပြစ်ကြွေးစတေးပေးမသခင်တို့ရဲ့အရှင်ပဲလို့ဝန်ခံဖို့နှုတ်ဆက် Merry Christmas Star လုံးပြဖို့အလေးကျဆောင်တဲ့ Christmas တကယ်ကြတဲ့နှင်းဖြစ်ဖြစ်ဂုံးစလေးနဲ့လှုပ်တဲ့နှင်းဖြစ်ဖြစ်ဒီနှင်းဆက်တွေကစောင်းအလှဆင်လို့လူသားအားလုံးအေးချမ်းကြပါစေပေါ့ဟိုးအဝေးကြီးကကြယ်ကလေးအလင်းဖြစ်ဖြစ်ဖြောင်းနိုင်ပြီနဲ့အလင်းလင်းအလင်းတစဖြာထွက်ခြင်းကလူသားအားလုံးအတွက်အလင်းဖြစ်ပါစေပေါ့မက်လင်မာမွေမွေနွားတင်းကုန်မာမွေမွေသူငယ်တော်ဘွားမြင့်ကြီးရဲ့ပုံဆောင်ချက်ကဒီလူသားရဲ့နှလုံးသားမှာနေရာပေးနိုင်ကြစေဖို့ပေါ့မငြိမ်းချမ်းသေးတဲ့ဒီကဘာမှာအယောင်သွေးဆုံတဲ့ရာသီပန်းတွေကတော့ငြိမ်းချမ်းစေဖို့မျောရီတွေးလို့ပွင့်ဖူးနေကြလေရဲ့ဟောဒီတဆောင်လဲမေရှိယားတဲ့လောကသားတွေဝမ်းမြောက်စေဖို့လူသားအားလုံးအတွက်အလင်းပေးဝေလို့ဒီလူသားတွေရဲ့နှလုံးသားတကားရှိမှရောက်နေပြီလေလိုက်ကြည့်ရအောင်နင်းတဆက်မျောလင်းချက်အသိနဲ့ပူလောင်နေတဲ့ကဘာမျိုးကိုစောင်းဝင်ညမှာကောင်းကင်ကနင်းတဆက်ကြဆင်းခဲ့ပြီ။အိုးကဘာမျိုးငြိမ့်သက်ချင်းငြိမ့်ချမ်းချင်းအောင်မြင်ချင်းလွမြောက်ချင်းအသက်ရှင်ချင်းကယ်တင်ချင်းထိုနင်းဆက်စောင်းဝင်ညမှာကောင်းကင်ကကြဆင်းတင့်အဖို့ဖွားမြင်ခဲ့ပြီ။အိုက်ပေါင်းဆန်ဝါရွှေပြည်မြောက်ဖွယ်တဲ့ရင်ကောင်းငွေညင်းမုံတို့ဖြူဖြူဖွေးနဲ့ငွေညင်းမုံငွေညင်းမုံငွေညင်းမုံတို့ဖြူဖြူဖွေးနဲ့စောင်းညလေးချီမွမ်းတန်စောင်းညလေးစောင်းညလေးချီမွမ်းတန်ယေရှုသခင်မွေးနေ့မြတ်မုံယေရှုသခင်မွေးနေ့မြတ်မုံခရစ်စမတ်စ်ဒေးတော်တော်ညChristmas, Christmas, Christmas. ကောင်းကင်သားလဲကဗျာအံလောကထံပါသတင်းပါလောကထံပါသတင်းပါလောကထံသတင်းပါလောကလောကလောကပြစ်သားတွေပြစ်ကြွေးကြလို့လွံ့မြောက်စေအဖြစ်နှုံကအဖြစ်သားတွေပြစ်ကြွေးကြလို့လွံ့မြောက်စေအဖြစ်နှုံကပြစ်နှုံကပြင်းနုံကတမလွန်ခါကောင်းကင်နန်းကိုတမလွန်ခါကောင်းကင်နန်းကိုကောင်းကင်နန်းကိုကောင်းကင်နန်းကိုယုံကြည်သူများကြွမြန်းစံစားယုံကြည်သူများ
ကြွမြန်းစံစားကြွမြန်းစံစားမွေးညင်းမုံလို့ဖြူဖြူဖွေးနဲ့စောင်းညလေးချီးမွမ်းတဲ့ယေရှုသခင်မွေးနေ့မြတ်မှုခရစ်စမတ်ဒေးတော်တော်ညံကောင်းကင်သားလေးကပြအံလောကထံသတင်းပါအပြစ်သားတွေပြကျွေးကြေလို့လွန်မြောက်စေအပြစ်နှုံကတမလွန်ခါကောင်းကင်နန်းကိုယုံကြည်သူများကြွမြန်းစံစားလိုက်ပေါင်းဆက်ဝါရှိပြီ